အားလုံးမင်္ဂလာပါကျွန်တော်အော်ဗီယိုကွကင်းရှိုးအနေဖြင့်ကြိုဆိုပါတယ်ဒီနေ့မှာဟင်းဒီဟဲ့ရဲ့ဒီကိုအခြေခံလှည့်ဖြတ်နေကိုပြသပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကတော့အခုမှအခြေခံစမဲ့သူတွေမိဖို့ကြောင့်တဲ့ကိုအခုစပြီးတော့ဝင်ကျင်တဲ့သူတွေအိမ်မှာထမင်းဟင်းစချက်မဲ့သူတွေလုံးဝမိဖို့ကြောင့်အခြေခံသဘောတရားဟင်းဒီဟင်းရဲ့စပြီးတော့လှည့်ဖြတ်တဲ့အပိုင်းလေးတွေကိုကျွန်တော
ကျွန်တော်ပြောဆိုကျွန်တော်နဲ့မော်လာဦးနေစတူစလီအောင်ခေါ်နာမယ်ပြောဆိုဒီခွန်ရရေးဆေးပြီးတော့ဟင်းညိုတွေပါလေလုပ်လို့ရပါတယ်မော်လာဦးနေရဲ့ခေါင်းလေးတွေဖြတ်မယ်ဖင်းလေးနည်းနည်းဖြတ်မယ်ကျွန်တော်မော်လာဦးနေတလုံးဒါထမင်းကြော်စာတုံးမယ်ဆိုရင်၄တောက်လေးလီမယ်၄တောက်လေးအတုံးတက်တက်လေးလီမယ်တကယ်၍ထမင်းကြော်စာမဟုတ်ဘဲနဲ့ကျွန်တော်တို့၄တောက်ကြီးကြီးလီတယ်ဆိုရင်ထမင်းကြော်စာမဟုတ်ဆိုဥမာစက်သားဟင်းတွေဘောင်းနဲ့လည်းတွဲချက်လို့ရပါတယ်ပြမအောင်ဆုံး၄တောက်ကြီးကြီးလီပြီးတော့ကျွန်တော်၂ချမ်းကျွန်တော်လီးပြမယ်နော်ဒါပရမတ်ချန်ကကျွန်တော်လေးတော့အတုံးကြီးကြီးလီးကျင်နေဆိုရင်ပရမအုပ်ဆုံးမူလောင်းတီကိုဒီလိုလီးမယ်အဲအရှိလိုက်လီးချလိုက်မယ်အရှိလိုက်လီးချပြသွားရင်နောက်ထပ်အရှိလိုက်ထပ်လီးမယ်ပေါ့နော်ဒီလိုလီးတဲ့အခါကျရင်မူလောင်းတီအပြားလိုက်ကြီးလီးပါဒီလိုမှောက်ရက်တော့မလီးပါဘူးအော်ပက်လက်တော့မလီးနဲ့ပေါ့နော်မှောက်ရက်လီးမယ်မှောက်ရက်လီးမှတော့ညိမ်ပါပေါ့နော်အဲ့ဒါပြီးသားရင်ကျွန်တော်တို့ကျင်တဲ့လေးတော့ site လေးတွေကိုကျွန်တော်တို့က dice ပေါ့နော်လေးတော့ site တွေကျွန်တော်လီးလို့ရတယ်နောက်ဆိုရင်ဒါဟင်းလေးတွေပါနေကျွန်တော်တို့ stir fry ကြော်တော့ပါလို့ရတယ်နော်။ကဲဒါပြီးတော့ဆိုကျွန်တော်ထမင်းကြော်စာလှီးတဲ့ခါကျရင်တော့ကျွန်တော်တို့ကအနည်းနည်းလေးသေးပေးမယ်။အပြားလေးဖြစ်သွားပြီနော်။ဒါအောင်မအပေါ်နေပါကျွန်တော်တို့လှီးချပေးမယ်။ပြီးသားရင်ကျွန်တော်တို့ကထမင်းကြော်စာနေတော့တုံးလေးလှီးမယ်။အဲတချို့ဆိုင်တွေမှာတော့မှုံမှုံတက်တက်လေးလှီးတယ်။ရရအဆင်ပြေနော်။ကျွန်တော်တို့ဒီကျွန်တော်တို့ပဲသိစိမ့်လေးတွေရှိတယ်ပဲသိစိမ့်လေးတွေရဲ့ပမာဏအရွယ်လောက်လေးလှီးပေးမယ်ဥမာပဲပြုတ်ရယ် site လေးပေါ့နော်ဒါဆိုရင်ထမင်းကြော်သားလေးရပြီကဲကျွန်တော်ကအတုတ်တွေပါရေတုတ်မယ်တချို့ကစားသောက်ဆိုင်တွေမှာကျွန်တော်ဒီလိုမျိုးတေးချာချာလှီးဖြတ်မယ်ဆိုတော့ဘေးသားလေးတွေကိုအရင်လှီးချရတယ်ဘေးသားလေးတစ်ချက်ကိုအရင်လှီးမယ်ဒါဆိုရင်ထမင်းကြော်သားလေးတော့တုံးလို့ရတယ်ဒီမော်လာဥကိုပြက်မှောက်ပေးမယ်ဘေးသားလေးလှီးချမယ်ပြက်မှောက်ပေးမယ်ဘေးသားလေးလှီးချမယ်ပြက်မှောက်ပေးမယ်ဘေးသားလေးလှီးချမယ်ဒီလိုမျိုး၄တော့ကြကြလေးကိုကျွန်တော်တို့စားသောက်ဆိုင်လေးဟိုတယ်တွေမှာကတော့တော်တော်များများ dice တို့ small dice တို့အနေနဲ့ကျွန်တော်တို့တုံးလို့ရတယ်ဒါလေးတော့ခဏနေထမင်းကြော်စာအဖြစ်တုံးလို့ရတယ်ခေါက်ဆွဲကြော်စာအဖြစ်လည်းကျွန်တော်ပပပပအမြင့်မြင့်မြင့်လေးလှီးလို့ရတယ်ဒီလေးတော့တုံးလေးကိုကျွန်တော်အတုတ်တွေပါရေးတုံးမယ်ဆင်တော့ပပလေးလှီးမယ်1စင်တီမီတာလောက်တော့ပြားလေးလှီးချမယ ဆောက်လိုက်တော့မြင်မြန်မှာကျွန်တော်ဓမ္မတွေပိုင်းနဲ့ဆိုရင်ပို့အဆင်ပြေဓမ္မတွေပိုင်းနဲ့ခက်မြင်မြန်လေးလှီးလို့ရပါတော့ဒီလိုအပြားလေးတွေကနေကျွန်တော်ခေါက်ဆဲကြော်စာလေးတွေကိုညီညီညာလှီးမယ်ဆိုရင်အမြင်လေးတွေအရှိအတိုင်းလှီးလို့ရတယ်နည်းနည်းထူထူပေါ့နော်ဒါတော့ခေါက်ဆဲကြော်စာလေးတွေဖြစ်လဲကျွန်တော်သုံးလို့ရတယ်နောက်ထပ်သုံးပြားလောက်ယူမယ်ခေါက်ဆွဲကြော်စာဆိုင်လေးတသိလေးလီးမယ်အမြင်ချောင်းလေးတွေပေါ့နော်ဒီအမြင်ချောင်းလေးတွေညာနေပဲကျွန်တော်တို့အဲဥပမာအတုတ်တချို့ဥမာ fine dice လောက်ရှိတဲ့အရွယ်လေးတွေနဲ့ကျွန်တော်အတုတ်လေးတွေပါလေးပုံဖိုးဖို့လီးမယ်ဆိုရင်တော့ကျွန်တော်၄တောက်၄တောက်တသိလေးတွေပေါ့နော်ဒါလေးတော့တုံးတေးလေးတွေတချို့ western တွေရဲ့အတုတ်တွေပိုင်းမှာတုံးတဲ့ပုံစံမျိုးလှီးလို့ရတယ်
Uma common jaw rubber leo teme a winely lead upon the mule, not three and lead legion as well. Shall we get it? Get a mule is first chamber jore the. Saint Joru, common Joru, Chuchin Joru, Ponem Muma, three gang, Lalali, and General Libio, Dono Yare. A good engine or the chicken leap of that chicken lead that don't deme chicken ling, I'm you lodging, Libia Vida Pepare, Titamaka, Lini, Miaishiba, Dino, or Cori, Binze, Cori, and Meshwe, Tarajano, and your money, your machine, your man, Niku, Mon Marico, Nene Papa, don't deme Lilan Lidio, Sherry Lobita Pepare.